တင်လဲဆိုအရင်တော့အမေတို့လုပ်တယ်လေအမေတို့ကအဲ့လိုဝက်ချောင်းအမကခေါင်ဆိုင်ဖွင့်တာခေါင်ဆိုင်ဖွင့်တော့အဲ့လိုဝက်ချောင်းတို့ဝက်ကောင်းတို့ဝက်အချင်းတို့ကိုလှုပ်ရောင်းတာပိတ်ချော်လှုပ်ပြီးရောင်းတာရောင်းတော့ဘယ်လိုဖြစ်သွားလဲဆိုရင်အန်တီလက်ထက်မှာအန်တီကဝက်ချောင်းတစ်ခုပဲလှုပ်ရောင်းတာကလေးတွေကငယ်တော့သူ့အဖေကအန်တီအသက်36ထဲမှာဆုံးသွားတော့အန်တီကဝက်ချောင်းပဲလှုပ်တော့တယ်ကလေးလည်းငယ်တော့အဝေးတွေမသွားနိုင်ဘူးလေအဲ့ဒါလှုပ်လှုပ်နေခါကျတော့အဲ့လိုကြီးလာတာပေါ့မတော်ပသားစင်းတော့အဲ့လိုခွာရတာလေအယိုးခွာအခောက်ခွာပေါ့ပေါင်သားနဲ့လက်သားနဲ့တုံးတယ်အန်ဒီတို့ကဘာပဲတုံးတော့ရပါလေသူကတုံးတော့ဘာဖြစ်တုံးလို့ရတယ်ဟိုဝတ်သားဆိုတော့လေဝတ်သားဖြစ်ပြီးရောပေါ့အဲ့လိုမျိုးပေါ့ယူနေခေါက်ထဲလို့မြောင်းအခောက်ကတချို့တွေလည်းထဲ့ကြတာပေါ့လေစားတဲ့လူဆိုတော့ဒါမှမဟုတ်အမွေးတွေတစ်ချပြောင်းချစ်မရလေအဲ့လိုမျိုးတွေကြတော့ရှိသေးလေအခောက်ကမာတယ်အန်တီတို့ကြတော့အဆင်မပြေဘူးသူကပျောက်ကျော်လုံးမဒီဒီလိုမျိုးကင်လိုက်ရင်သူကမမာကြီးဖြစ်သွားတာအဲကြောင့်မလို့အန်တီတို့ကလုံးဝမထည့်တော့စားရတယ်လေမတူးလေမာတော့ပေါ့မာတော့အရသာတွေ့ဘူးပေါ့ပါပြီးပြီဆိုရင်တော့နှာခေါက်ကျိတ်ရတယ်သူထက်ဖို့လေတစ်ခေါက်ထဲဆိုရင်အဖကြီးသေးလေနှာခေါက်ထဲရနှာခေါက်ကျိတ်မှရတယ်သုံးခေါက်ဆိုရင်အရင်ညက်သွားတယ်အဲမခါလီပွဲရန်တပိအသားလုံးနေသူများလာကျိတ်တယ်အဲ့ပြင်ကျတော့သုံးခေါက်ကျိတ်ပြီးတယ်အသားလုံးလုံးဖို့ပေါ့နော်ဒါဒီကျတော့အဲသုံးခေါက်ကျိတ်ရင်တအားညက်လို့ရှိရင်မှားသွားတယ်ကင်တဲ့ခါလီစားလို့မကောင်းဒါနည်းနည်းအသုံးလေးတွေရှိတယ်ပေါ့နော်အေးအဲ့လိုမျိုးနောက်ပြီးတော့ဟိုကျက်သွားတာပေါ့နော်တအားကြည့်လို့ရှိရင်အဲ့ကြောင့်မလို့နှာခေါက်ကျိတ်တယ်မြင်လားကျမတို့ခွာကလေးကအသားကလေအသားနဲ့အစီနဲ့ကမြတ်မှရတယ်အစီများလို့ရင်စားမကောင်းပြီးတော့ကင်လိုက်လို့ရှိရင်ကြကုန်တာအကတားငယ်သွားတယ်လေအခွေကမလာတော့အစီများတယ်ဆိုရင်ကျမတို့ဖယ်ထားရတယ်ပြီးတော့အသားကြီးပဲဆိုရင်လည်းမရအောင်မထည့်လို့မရဟုတ်ဟုတ်တော့ခဏနေတွတ်လိုက်မယ်မခါဒီကသူကရင်ရင်အောင်ထားရတယ်မရင်လို့ရှိရင်လည်းမွေးတယ်ဒါပေမဲ့ခဏလေးပဲတလလောက်ပဲနလလောက်ပဲရင်ရင်လေးကိုခွာအချောက်လမ်းနဲ့ချောက်လိုက်သူကွဲလာတယ်ကွဲလာပြီးအစိတ်တွေခါပြီးမှအစိတ်ကိုကလောမတော်တန့်ရဲ့တူးတယ်သူကခဏလေးပဲလောပြီးတော့ပြင်စိတ်ကိုလည်းလောပြင်စိတ်ကိုလည်းလောပြီးတော့ဆောက်ကိုလည်းလောခုနပြောသလိုတစ်မျိုးစီကြိတ်ရတာတမီးရဲ့နပြန်ကြိတ်ရတယ်တစ်မျိုးစီကြိတ်ပြီးတော့ပြန်ပြောတာလို့ဆိုအပ်တယ်ကျမတို့ကဥစားရိုးရာလေးကကြာတော့ကြိုက်တယ်လေတချို့ကြာတော့မကြိုက်ဘူးဆိုလို့ရှိရင်မက်ခါသီးလေးဖဲ့ပေးရတာပေါ့မက်ခါသီးကမှုတ်လေးအဲတချို့ဒီကရိုးရာကြာတော့ပို့ကြိုက်တဲ့ခါကြာတော့ဒီထဲမှာပါနဲ့မလုံလောက်သေးရင်စားဖို့အတွက်ဆိုငရုတ်သီးမုတ်ရဲမက်ခါသီးမုတ်ရဲစားလေးရဲထောင်းပြီးတော့မှတတအထုပ်လေးထုပ်ပေးတော့ပေါ့အဲဝက်ဥချောင်းလေးထဲမှာတထုပ်ထုပ်ထည့်ပေးလေနော်အန်တီတို့ကအရင်ကဆိုပြုတ်ကျော်လုတ်တယ်ပြုတ်ကျော်လုတ်တော့ရောင်းအားကွာတယ်ပြုတ်ကျော်လုတ်တော့ရောင်းအားကွာတယ်နောက်လူတွေအဲ့လောက်မသိသေးဘူးအန်တီတို့လုတ်တဲ့အဲ့လို NGO တွေဝင်လာတော့ ITC တို့ဘာတို့ကအဲ့လိုဝက်ချောင်းလုတ်နည်းတွေလိုက်ကြည့်တာပေါ့
sentau sign ni lagi je, kong sign ni lagi je, alam ni bok. Andi doa ni mutu, kelai dah. Andi doa kena. Ada lagi ada seni cobi, andi. Wajar di kengu seni cobi. ที่เราอัศจรรย์ฮัตเดียมันตุ้งเจ้าเลยที่มาแม่คาบีเองไงยูดีโรเจโนจะต้องคิวโรซาสันนี่แม่อันดีรัดตรงน่ะตรงน้อแกมีแกมาปาราเย่อุศิตตรงน่ะเย่เกินน่ะเย่ยาดาอัตตาลิสุรามีว่าเกินไรจอร์นันตุ้งปุยยาดาเชีย Jepang, Jepang ni lara ni, Jepang lara, terus lecai deh. Jadi terus ni ni aku ni amat tu, terus ikan di tetar leh. Kami kira mampu apa bila terus ikan tetar leh, terus bau ngan apa, bau ngan apa, terus bau lagi bima. Ni aceh, aceh itu terus aceh sabi terus bau ngan, bau lagi deh, bau bima terus ikan jadi tetar lah. Andi lo, eh, kan ni banyak macam. Di ni lo, di ni kau, di ni zat, bawa. Mita su, weh, lo dah suruh ni, alam ni bawa. Aku su, berdua lah, lo, sahwa andi ya, jika andi besar dah. ตัวเชิงก็เนื้อเสือสวยตัวเนื้อเสือเทลุ่มยาวเนื้อเชิงไปตัดเสือจ้าตัวเทลุ่มยาวเลยแล้วส่วนตัวเข้าเท่าดันเนี่ยอายุเท่าดันเนี่ยสวยตัวช่อเท่าดันเลยสาดไปจ้าเราอันนี้ไปเท่าจากนั้นหาสูบเปล่าสูบเปล่าเท่สวยอันเดียสับไปแล้วก็ อาจารย์เลยท่าขันเลยเช่าก่อนเลยสี่ดีโยก่อนขัดต่อสามเก้าเนี่ยไอ้ลูกเนาะน่ะแต่จำเอาวิ่งกับปู่มาวิ่งเอาลุยอะไรเนาะลิงง่ายยังหรอบ้าท่าขันที่สี่บ้ามาเทกันเนี่ยลิงง่ายยังกับบ้ามาพิวดีอามาขันอะไรที่เกี่ยวกับเด็กมาเทกันยากสี่ดีโยก่อน มีจ้าเลยอันนี้เด็ดๆเลยบาเทเลยบาเทเลยสุดเลยเปียบๆเลยจ้าเมลูอาซาตาวเลิกเดือดสุดเลยแต่คู่อาชีเลยซีดนาปามายาซีดนาอีกคำว่าอาซาตาวสุดละซาลูกเอาหนาชมว่าบามาเฮาจะจ้าปามาเฮาหนาซาตาวกันเลยซีดนาเนี่ยเทเลยว่ะ